มีก็มีเลยที่แบบพี่มาปยาทาเลยปอเนาะไอ้นี่มาลีหลุมอยู่ลีเตชาลีพี่ๆส่งๆนี่มีพี่ไอ้หนูมีคนမျိုးสวยนี่ยังหูพี่อ่ะอาศัยดีดิล่ะแล้วว่าลีพี่ๆส่งๆอ่ะตะแกแชร์อาเต้ใส่ปอเนาะพี่ส่งเนี่ยပဲไอ้หนูมีท่าတော့มีคนพี่อ่ะล่ะก็บาซูบาบาซูบาบาซูบาปอเนาะเปียวเลยไอ้แท้มาส่วนอะกูเปียวนี่ดิสกรีนเนี่ยตึกไปแล้วมาใกล้หนีใหญ่ลีดิเนี่ยตั้วตุ่ยเลยปอเนาะอะห่าจองโหเมคอัพเล่นย่าอะสาตึกไปแล้วอาเซ่ไม่ปี้ตะโลลีผิดตาเอ้อะห่านี่โหพี่เมอะห่านี่ไม่ปี้มาทีนี้อะติยောက်ได้ผิดสีนี่สิอะจําเนาะอะยินอู้ซ้องปะจินนาเหรอจีจีซีรันเลยบาเนาะดีจีจีซีรันเลยก็ปิจิแน่ๆชื่อดีดิถ้าแม้เลยดูใจญาติตะเกเลยก้าวเนาะแทยอกไปปอเนาะดีองค์สานี้ถ้าจ้ะတော့ Green Melon ยาซีรันนี้ปอเนาะดีจีจีซีรันนี้ถ้านี้ဆိုเลยตลอดเลยอศีเยเนาะดี Green Melon ยาซีรันนี้พี่รู้ชื่อเอง Green Melon ยาเป็ดตูนา Green Melon ยาเป็ดตูนาดีหานี้ถ้าจีจีอ่ะตูนานี้ปอเนาะดีองค์สานี้เนาะถ้านี้เลยแทยอกดิถ้านี้เลยยังก้าวนะพี่รอโดนัทไฟบาก็นี่โปรไบโอติกส์ทับปองท่าล่ะอะยังปูไปแล้วอศีเยอ่ะปอเนาะคลับโปรไบโอติกปอเนาะคลับโปรไบโอติกเนาะโปรไบโอติกทับปองท่าတော့ปูไปแล้วไม่ได้กว่าดีหาทับปองท่าเองบ่ผิดเนี่ยผิดเดียวတော့สาไปตินไปแล้วมั้ยปอเนาะยกตานี่สามติเกคงว่าลงชื่อเลยโพสต์ไม่ตินเอาปอเนาะดาลิเนาะทับไปแล้วปองท่าไอ้ဥษานี่ไปแล้วชื่อถ้าတော့ดาตลอดเนี่ยไปได้ดีเจมโซฮินโดนาเลยอยากไปเนาะเป็นรู้สิบาสลีนก็คงว่าดิฟุกซอรี่ฮาวฟรีนก็2รอบสิดิถ้าแท้อยากดิฟุกเนี่ยลงอ่ะคงว่าเนเน่จ๋าไว้ถ้านี้อยากไปยามากอยู่เนาะบาสลีนอ่ะถ้าเกาหลีอ่ะแบบก็ทวินน่ะสรุปปูไปแล้วดิชื่อตัวเลยอ่ะไม่ได้สรุปพี่ก็ดากาฮีกาฮีก็จ้าတော့กาฮีก็จ้าတော့พุ่ยเนาะไม่ผอกไปแล้วป่ะเนาะดีองค์สาลีเนี่ยဒီလေအရင်ဝင်2025လာပါ AC ဖြင့်အရပါရပြန်ပေါ်တော့ဒီကာဟီကဒီမှာကာဟီက Miss Lee တွေပေါ့နော်ကာဟီ Miss Lee တွေထက်ရောက်သွားပဲဟဲ့လှလေးတက်ကြဒီဒီလိုလေးကပ်လိုက်တော့မသိအသားလေးအောင်ဖြူပါလို့ဖြေအဲဒီစားလေးရောက်ပြီပြီးလို့ရှိရင်အားလုံးစောက်ပြီးတော့ညမယ်ချင်းတဲ့ဒီ Ionic Car Set လေးသူကစီဝင်လေးပါတယ် sorry စီဝင်လေးပါရယ် white car စီဝင်လေးပါရယ် white car လေးပါရယ်စမ်းခွင်လေးပါရယ်သုံးခုလုံးပါရယ် set ညံ့ๆလေးရောက်ထားတယ်ပထမခောက်တည်းကရောက်တယ်တိတ်မများတော့ကုန်တာမြန်နေပေါ့နော်ခမတော့အများကြီးရောက်ထားတယ် ACC ဝယ်လို့ရပါတယ်နော်ဒီဟာလေးလည်းပြန်ရပါပြီနော်ဒီရှမ်ပူလေးလည်းပြန်ရတယ်ဒါကတော့ aging ကလေးပေါ့နော်ဒီအကြောင်းကြီးတေချာပြောပြပြဆိုတော့ကြီးရဲ့သူလည်းပြင်ပါဆိုတော့မြန်ပဲပြောလိုက်တော့မယ်ပေါ့နော်ပြောလို့ရှိရင်ဒီဟာလေးဒါကတော့ပေါက်သမားပေါ့နော်အဲ့ဒါလေးရောက်တယ်။ပြီးလို့ရှိရင်ဒါကတော့ damage ခဲပေါ့နော်ဒါလေးရောက်တယ်။ပြီးလို့ရှိရင်ဒါကတော့ cleansing water ဆေးလုံးပုံလေးပေါ့နော် cleansing water ဆေးလုံးပုံလေးပုံသွားတာအခုပြန်ရောက်လာပါပြီပြန်ရောက်လာပါပြီနော်။အဲဆိုတော့အေးဒါပဲပေါ့နော်ဒီနေ့ရောက်တာလေးကြီးကတော့ဒါလေးဒီပါပဲအဲ့တော့ဒီမှလေးမလင်းဖြစ်တာချက်ကြည့်မယ်နော်။ဆိုတော့ဒီမှတစ်ချက်ဖတ်မယ်ပေါ့နော်ဘာယူရမှန်းမသိဘူးဆိုတော့ว่าเช่นตะมาไม่รู้ดอกตาจีซ้องน่ะตะนิดปี้ดิสินดีเยบาญะเอาผัดไล่เกปอเนาะผัดพี่รออธิกทาร์เก็ตก็อายุนิซันครีมต้องอ่ะมะล่ะถ้าหมอเอสวาซันครีมต้องอ่ะมะล่ะส่วนขนาดนี้ป้องล่ะดิเบซันครีมจองต้องอ่ะมะเลยสรว่าติฉินน่ะปอเนาะอะมาญะนะติสีซะเมเนาะญะนะติสีอ่ะคอร์ซ่า8กูดมอร์นิ่งคลีนเซอร์ဆိုတော့အဆင်ပြေအဲ့အဆင်ပြေပေါ့เนาะအခုသုံးနေတဲ့အဆင်ကိုကြည့်သွားပြီးတော့အဆင်ပြေရဟာဆိုရင်ပြေတယ်ပဲပြောမယ်မပြေတဲ့ဟာဆိုရင်ဒီတောင်းမှာရှိနေတဲ့ထဲကနေပြီးတော့ရွေးသားပေးမယ်เนาะညနေတက်စီကအဆင်ပြေတယ်ပြီးရင် cleansing water ဓာမာကဲရတယ်ပြေရပန်းဖြစ်ဘူးဓာမာကဲရလေအဲပြီးလို့ရှိရင်တိုနာအမှစားတာတိုနာက133ဆိုတော့အသားက dry skin လဲပြောတယ်ဆိုရင် 133 ကမသုံးတာပိုကောင်းတယ်133ကကြတော့လေအပားကြီးကို6ကတ်ဝါ6ကတ်တာမတော်တော်6ကတ်ဝါလာအဲ့ဒီတော့dry skin မှာเนาะအဆင်မှုလည်းထပ်သက်တယ်ဆိုရင် 133 သုံးမဲ့အစားဒီ wonder ceramide mochi tona သုံးပြီးသိလားเนาะ dry skin မှာလည်းဖြစ်တယ်ဆိုတော့လေဒီ wonder ceramide mochi tona ဒီ tona လေးသုံးပြီးเนาะဒါလေးဆိုပိုစင်ပြေရယ်เนาะမိလို့ရှိရင်တစ်ချက်ထပ်ပြပြီးမယ်เนาะตัวน่ะพี่ก็ C1 ก็เลย Ionic D3 เนี่ยอมลี Ionic D3 อ่ะเลยอะตา Drive ผิดเตะไอ้ตัว
ပြောရမှာနည်းနည်းပေါ့နော်ဆိုတော့အခုလောလောဆယ်ကအသားကို moist ဖြစ်ချင်တာဆိုရင်လေဒီ exist file ကိုပြောင်းသုံးကြည့်စီချင်တယ်ဒါပေမဲ့အသေးအရင်စားတော့တဲမတဲဆန်းလို့ရအောင်လို့ဒီ exist file အသေးလေးကိုအရင်စားတော့ကြည့်တကယ်လို့ကိုကအရင်ကနာယာစင်စမိုက်တွေပိုင်းနဲ့မတဲထားတဲ့အခန်းရှိတယ်ဆိုရင်တော့ဒါနဲ့မတဲနိုင်ဘူးနော်အဲ့တော့အဲနာယာစင်မိုက်တုံးတယ်မတဲဘူးဆိုလို့ရှိရင်တော့ดาวซ้ําต้องไม่จีนี่เนาะไม่ต้องจีอ่ะได้ဆိုလို့ရှင်ဒီเตเตလေးကိုซ้ําต้องจีเนาะဒီ A6 Y นี่ကိုซ้ําပြီးတော့ต้องจีๆဒါလေးကိုต้องจีပြီးတော့တဲ့ွားပြီးဆိုရင်บูจีဝယ်ပြီးต้องไล่ဒီกองนี้อ่ะလေအသားကိုဆူဆူอี้อี้เนี่ย close နေတယ်ตู้เล้งပြီးအပွားထက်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 ပြီးတော့ဘာလေးပဲလင်းอี้อี้นี่เนี่ยအရန်မိုက်တာဒီလားเนาะဒီဟာလေးเนาะมาเตชาတွေ့ရအောင်လို့ပြတော့ပြထားပြီးပေါ့เนาะဒီဥစ္စာလေးเนาะဆိုတော့ซ้ําခွင်ซ้ําခွင်ကိုလေအစပွားအစိမ်းရောင်ပါလေช้าလွယ်ဆိုရင်တော့ต้องအခုကเนเน่လေးပြစီပြက်နေရဆိုတော့ S2 အစိမ့်သုံးမဲ့အစားဒီကိုကိုဆန်းခွင်အစိမ့်ရောင်လေးမိုက်တယ်ဒီကိုကိုဆန်းခွင်အစိမ့်ရောင်ဒါပေမဲ့ grand sin သမားဆိုတော့လေ S2 အစိမ့်လို့ဘာလို့ထပ်ဆိုင် Ionica ပူကောင်းတယ်တဲ့ Ionica ပူကောင်းတယ် grand sin သမားဆိုတော့လေဒီ Ionica အရင်တော့အခုဒီမှာပြထားရဲ့ဈေးမဟုတ်ဘူးအရင်တော့ဈေးတော်တော်လေးချိုးတယ်အခုလောလောဆယ်ကဈေးနည်းနည်းများသွားရေပေါ့နော်ဈေးများပေမဲ့လည်း quality ကောင်းတယ်လေနော်အရင်သေးကအရန်အရန်ကောင်းတဲ့အတွက်ကြောင့်ဟောဒီဟာလေးဒီ ionic တုံးတာပိုကောင်းတယ် ionic ကိုတုံးပြီးအဲပြီးလို့ရှိရင် moisture က citadel moisturizing cream နဲ့ကောင်းတယ် citadel moisturizing cream ကောင်းတယ်ဒီမှာလေးအဲတစ်ချက်ပြပေးချင်လို့ဟာဒီမှာ citadel moisturizing cream အဲ cream တုံးနေရနော်ဒါတုံးချင်လဲရရတလားဒါကြောင့် drying to normal sensitive skin ဒီမှာအစားရတယ်ဒီဟာလေးဒီ citadel ကလေး drying to normal sensitive skin ဒီမှာလေးကင်မရာတိတ်မကောင်းဖြစ်နေမှာဒီဟာလေးဆိုလည်းအဆင်ပြေတယ်အဲမွိုင်းချာတော့အဆင်ပြေပါတယ်အခုသုံးနေရလေဒါရဲ့လို့မွိုင်းချာပြောင်းချင်တယ်ဆိုလို့ရှိရင်အဲ့ဒါပဲသုံးပါရပါတယ်ပြောင်းပါနဲ့နော်အဲ့ဒါပဲသုံးပါနော်တကယ်လို့မွိုင်းချာပြောင်းချင်တယ်ဆိုလည်းပြောလို့ရတယ်နော်ဒီကတော့ဆန်းခွင်ကိုအာယုန်နေသုံးအာယုန်နေသုံးပြီနော်အာယုန်နေသုံးပြီပြီးလို့ရှိရင်အဲ့ဒါပရိုင်မာလေးရမှာလေဆိုပရိုင်မာလေးတော့ပြီးမဆိုင်ဘူးဒီလားပရိုင်မာမလိမ့်နဲ့အရာရယ်အာဖောင်ဒေးရှင်းဟာဒီဟက်ဆိုတော့ဟာဒီဟက်ကလည်းလေနည်းနည်းဟိုเนี่ยฮาร์ดี้ฮักกันบาลูยูฟาวเดชั่นทัดสาลุชิงอ่ะเลยบีบีกลูต้องน่ะปูกองเนี่ยฉะปะไปไม่โหมาอะทุบดีสิดีฮะดีฮะลูยูฟาวเดชั่นทัดสาลุชิงดีมาบีบีครีมเลยดีฮะนี่ดาลีต้องไปดาต้องเนี่ยล่ะတော့ไม่ดีดาหมดกว่าล่ะไม่ดีฟาวเดชั่นไอ้02กว่าเนเน่6แก้แบบตัวเลยกว่าไอ้ลูกหาမျိုးต้องไปซะดิลูกหาမျိုးนี่ต้องไปดาฮาร์ดี้ฮักกันไปปอเนาะดิโอษาเลยต้องไปดาลีสุรุชิงเลยไอ้ลูกโลပြီးတော့လှတယ်ကွာမိတ်ကလေးရတာအရင်အဆင်ပြေတယ်ဒါလေးဆိုမိုက်တယ် sorry ဒါလေးဆိုရင်မိုက်တယ်ပေါ့နော်အဲပြလို့ရှိရင်ဒီလိုမျိုး miss မျိုးတွေလည်းဖြန့်ဖြန့်ပြီးနော်အစောကပြသွားတဲ့ခါဟီ miss လည်းဖြန့်လို့ရတယ်ဒါမှမဟုတ်ဒီလို miss မျိုးပေါ့နော်အဲ drying သမားအောင်မှာအစီဘူးလေးပါလေးထွက်တတ်တယ်ဆိုတော့ဒါလေးနဲ့ပို့ပြီးအဆင်ပြေရယ်နော်အဲ့လိုလေးလုပ်ပြီးအဲအဲ့လောက်ဆိုရင်ရပြီအဲအဲ့လောက်ဆိုရင်ရပြီပေါ့နော်အဲအဓိကတော့လေအဲ့လို tea tree ပါနေနည်းနည်းအသား6တည်းပေါ့နော်အသား6ရှင်6 6တာနဲ့6တာနဲ့6တာနဲ့အဲ့လို6 6 6နေမယ်ပေါ့နော်အဲဒါကြောင့်အခုတစ်ချက်ရွှေ့ပေးလိုက်တာပေါ့နော်ဒီခုရွှေ့ပေးတဲ့ဟာလေးတွေကိုတုံးကြည့်ကြည့်စမ်းခွင်ဆိုလဲအဲဆွဆွပြောရတာ ionic ပဲတော့နော်အဲ့လိုလေးတုံးရင်အဆင်ပြေပါလေဒါတော့ဒါဒီလိုမျိုးအပြည့်အစုံလေးမိတာတော်တော်ကောင်းတယ်ဟုတ်လားအပြည့်အစုံမိလို့ရှင်တစ်ခါလေးကိုအဆင်သင့်ကိုနဲ့တကယ်ကိုက်နေတဲ့ဟာလေးပဲတေချာလေးညှိုးပေးလို့ရရယ်ပေါ့နော်ဆိုတော့ဒီမှာပဲဆုံးသက်လိုက်ပါတော့မယ်အသိဉာဏ်အရှိလို့ရှိရင်လည်းအဲ့လိုပဲအရှိအမေးအရှိအမေးပြီးအဲ့လိုစာမတွေ့လို့ရှိရင်ထပ်ထပ်ပြီးတော့မေးပေါ့နော်အဲ့လိုမျိုးမေးလဲရရဲ့ဘာဖြစ်တွေ့သွားတဲ့အချိန်ကြီးဖြစ်လာမှာပဲလေနော်အဲ့ဒါကိုတည်တဲ့လောက်လေးနှိုးပေးလိုက်တာပါနော်ထပ်သိဉာဏ်အရှိရင်လည်းခေါမတ်ပါဆန်ခဲ့လို့ရပါတယ်အဲ့လိုမျိုးတသားအဆုံးထိကြည့်ပြီးတော့ကျေးဇူးများရည်တင်ပါတယ်နော်